ရန်ကုန်တိုင်းရဲ့ပြည်တွင်းရှစ်ပြောင်းနေထိုင်မှုအများဆုံးလို့ပြောလို့ရတယ်။မြောက်ပိုင်းခရိုင်ကမြို့နယ်တွေမှာမဲပေးဖို့ပုံစံ3ကကြီးပြောင်းလျှောက်ထားသူ3000ကျော်ရှိနေပါတယ်။ဇာကြီကပေးပို့ထားပါခင်ဗျာ။လာမယ့်နိုဝင်ဘာ10ရက်နေ့မှာပြုလုပ်မယ်2020ထွေထွေရွေးကောက်ပွဲအတွက်ရန်ကုန်တိုင်းရဲ့ပြည်တွင်းရွှေ့ပြောင်းနေထိုင်မှုအများဆုံးလို့ပြောလို့ရတယ်။မြောက်ပိုင်းခရိုင်ကမြို့နယ်တွေမှာပုံစံ3ကကြီးပြောင်းလျှောက်ထားသူဥယျာဉ်3000ကျော်မှရှိနေပြီးအရန်မဲယုံပေါင်း100ကျော်အပါအဝင်မဲယုံအရေအတွက်1900ကျော်ပြင်ဆင်ထားတယ်လို့မြောက်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းဥက္ကဋ္ဌကပြောပါတယ်။ကောင်းလုပ်နေကြတာပဲအပေါ်မှာမူတည်ကျွန်တော်ဥတည်ရတာအကုန်လုပ်ပေးပါရှေ့ပြောင်းလို့တမိုင်းတော့3ကကြီးပါမြောက်ပိုင်းခရိုင်မှာ3ကကြီးရတော့အကုန်လုံးဆိုရင်တကယ်လို့ဆိုရင်တော့3ကကြီးက3000ကျော်တော့ရှိတယ်နော်အနည်းဆုံးအဲ့တော့ရှိတယ်ရှားရင်မဲယုံကျွန်တော်တို့ရှိမှာ100ကျော်ရှိတယ်မြောက်ပိုင်းခရိုင်မဲယုံကအကုန်လုံး1930ကျော်ရှိတယ်လက်ရှိကာလမှာ COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးကာလဖြစ်တာမို့မိမိတို့မဲဆန္ဒနဲ့ပြင်ပရောက်နေသူတွေအနေနဲ့နေရက်နယ်တွေကိုပြန်လည်ဆန္ဒမဲပေးနိုင်မဲ့အခြေအနေမရှိတဲ့အတွက်ပုံစံ3ကကြီးနဲ့မိမိတို့ရောက်ရှိရာမြို့နယ်တွေကရက်ကွက်ကြေးရွာတွေမှာဆန္ဒမဲပေးနိုင်မို့မဲဆင်းပြောင်းလျှောက်ထားရတာဖြစ်ပါတယ်ဒါပေမဲ့အဲ့လိုမဲဆင်းပြောင်းပုံစံ3ကကြီးနဲ့လျှောက်ထားပေမဲ့မဲပေးခွင့်ရရှိမယ်မရရှိဘူးဆိုတာလက်ရှိနိုဝင်ဘာ6ရက်နေ့ထိမသိရှိရသေးသူတွေလည်းရှိနေပါတယ်ကျွန်တော်လည်းဟုတ်တယ်မသိရဘူးကျွန်တော်ကမဲတိကတင်ကြကျွန်တော်မဲလက်မဲ့လာပြင်းမယ်ဆိုပြီးတော့ကြော်တယ်ဒါပေမဲ့ကျွန်တော်ဒီဘာမှရောက်မလာဘူးကျွန်တော်ကတော့မန္တလေးတန်းစင်ကူးမြို့နယ်ကနေလာတာဗျကျွန်တော်ကဟိုမဲစစ်နဲ့ဒုတိယတင်ကြတက်တဲ့အခါမှာကျွန်တော်ကအဲသုံးကတင်နေဝပြီးတော့ရှောက်ခဲ့တာပေါ့ခုတည်းကကျွန်တော်ကဘာမှမလုပ်သေးဘူးပေါ့အဲ့လိုဒုလာပြင်းမလာစောင့်နေရခြင်းမှလာမပြီးဘူးဆိုတော့ကျွန်တော်မနေ့ကဒီကောပဲကော်မရှင်ရောသွားမေးမယ်အခုထိတော့ကျွန်တော်သူတို့ကိုဘာမှပြောသေးဘူးဘာလို့ဆိုတော့မနေ့ကတရားရှိနေသေးတယ်ပေါ့အာတို့ရေဒီနေ့ဒီနေ့ဒီပြောင်းလဲပြန်ပြေးမလားတို့မသိဘူးအဲ့လိုမျိုးမပေးဘူးဆိုရင်တော့ဒါကော်မရှင်ကပြောလဲဆိုတော့ဒီသူ့တက်လာတဲ့သူ့ရဲ့ဥပဒေသူတို့ချလာတဲ့ဥပဒေစီးငင်းစီးကနေကိုသူတို့ကိုယ်တိုင်ချုပ်ပေါက်တယ်ပေါ့သူတို့ကိုယ်တိုင်ပုံစံ၃ကကြီးနဲ့တင်မလို့ပြောတယ်ပုံစံ၃ကကြီးနဲ့တင်တော့သူတို့ကိုယ်တိုင်တော့လည်းမပေးဘူးဆိုရင်တော့ဒါသူတို့ကိုယ်တိုင်အဲ့ဥပဒေကိုချုပ်ပေါက်တာပေါ့ဟုတ်ရန်ကုန်တိုင်းဒေသကြီးအတွင်းမှာမဲပေးခွင့်ရှိသူဥယျာဉ်63တသိန်းကျော်ရှိနေပြီအဲ့ဒီအထက်မှာပြည်ရင်းရွှေပြောင်းနေထိုင်သူအများဆုံးရှိတဲ့မြောက်ပိုင်းခရိုင်အတွင်းကမြို့နယ်တွေမှာဆိုရင်ပုံစံ၃ကကြီးပြောင်းလျှောက်ထားသူတွေအပါအဝင်မဲပေးခွင့်ရှိသူ22သိန်းဝန်းကျင်လောက်ရှိနေပါတယ်။ဒါအပြင်ပုံစံဆောင်ကားနဲ့ကြိုတင်မဲပေးခွင့်လျှောက်ထားပြီးကြိုတင်မဲပေးသူတွေလည်းတောင်းချီရှိနေတာပါ။ကျွန်မဇာကြည်ပါ။